ကရင်ပြည်နယ်ကော့ဂရိတ်မြို့နယ်ကော့ဘိန်ချေရွာရှိကော့ဘိန်နယ်မြေရဲစခန်းကိုဒီနေ့ဇန်နဝါရီလ16ရက်နေ့နေ့လယ်ပိုင်းမှာ KNL ပူးပေါင်းတပ်ဖွဲ့ကဝင်ရောက်စီးနှင်ပြီးမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီရဲတပ်ဖွဲ့ဝင်အင်အား20လောက်နေထိုင်တဲ့ကော့ဘိန်နယ်မြေရဲစခန်းကိုဒီနေ့နေ့လယ်တနားရီခွဲအချိန်လောက်မှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်တွေကဝင်ရောက်စီးနှင်ခဲ့တာပါကော့ဘိန်နယ်မြေရဲစခန်းကိုဝင်ရောက်စီးနှင်စဉ်ရဲတပ်ဖွဲ့ဝင်တွေထွက်ပြေးသွားတာကြောင့်စကန်တွင်းရှိအချုပ်ဆောင်စကန်မှုနေအိမ်နဲ့အဆောက်အဦတွေကို KNL ပူးပေါင်းတပ်တွေကမီးရှို့ဖျက်ဆီးသွားတာဖြစ်ပါတယ်။ကော့ဘိန်နယ်မြေရဲစခန်းမီးရှို့ဖျက်ဆီးပြီးနောက်ပြန်လည်ဆုတ်ခွာလာတဲ့ KNL ပူးပေါင်းတပ်နဲ့စစ်ကောင်စီလက်အောက်ခံကရင်နယ်ခြားဆောင်တပ် BGF တို့ကြားကော့တုံချေရွာမှာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲအတွင်းအရသာ2ဦးဒဏ်ရာရရှိခဲ့တယ်လို့သိရပေမဲ့တိုက်ပွဲဖြစ်စဉ်အခြေအနေအသေးစိတ်ကိုတော့တန်လွင်တိုင်းအနေနဲ့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ် KNL ပူးပေါင်းတပ်နဲ့စစ်ကောင်စီ BGF တို့တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာဟာမွန်ပြည်သက်ပါတီတထုံခရိုင်ဌာနချုပ်နဲ့တမိုင်ကွာမှာရှိနေတယ်လို့သိရပါတယ်